Radio 2000, 98.5 FM, Community Burmese Program. Yamalu Nyosu Yama Dama, Yamala Yasia Sinyago, Tolwini Marisha. Welcome to the Burmese Show, featuring news, interviews, music, and community announcements. Yamane Kabada Vinya, Yunyosu Tonyamia, Duisonsumi Gamia, Sadi Rubo, Sewen Zabwe, Tolwino Mapilo, Tomorrow Ne Adu, Nakota Sinjaya Amasu. Radio 2000, 98.5 FM, Multicultural Radio. Agum Nasi Niara Garo, Radio 2000, 98.5 FM, Jinjin Mu Bonsa Une, Dasai Ne, Radio Dekuwa Weishin. Mingala Nevashin, Myanmar Lumios, Myanmar Atama, Myanmar Wai Asi Asimiago, MCRE 2000 FM, 98.5 MHz, Ma Satin Atan Tonu Nevashin. Digane, Yamatagore, Tonto, Conason, and Shikuni, the Ranger, Labjijo, Shije, Kuritagore, Natona, such a October la Koye, the Ninganuini, Yamawai, as it is in Yago, Jama Nimia Kanga, Tawen Yu, Tolema Pippi, Mount Chanyanga Nibiro, Atamai Sayan, Apshit Havarishim. Digane, Paweme, as it is in Yagaro, the Dane, the Chimya. ညမပြီကရှင်းနေကြီးဦးရောဘတ်ဆောက်အောင်နဲ့လူအခွင့်အရေးကာကွယ်ရေးနဲ့ပတ်သက်တဲ့မေးမြန်းချက်များဆစ်ဒနီမှာပြုလုပ်မဲ့တကြီးပူဇော်ပွဲနဲ့ရေပေးရန်ပုံငွေအတွက်ကိုဆိုးလွင်နဲ့ပြောကြားချက်များကိုတင်ဆက်မှာဖြစ်ပါတယ်ရှင် Radio 2000 98.5 FM Community Burmese Program. Robert Sang, our solution, Liberan down, Jenny Simangin Kisari map today. A ye can we, Bowery Town map, Jenya ye address, and up ya in it, a chin chakare to the address, Mama Mamane Yeti Bigare, Bigare, Nangendaga Lu acquaint Yesu, Martin Enols Award Sugo, Switzerland Nangan, Geneva, Mumale, Twayo Piro, so cool gave a day. အခုလည်းပဲအင်ဝအချောဆိုင်မှာကလေးများကိုညှက်မှနှိမ့်ဆက်မှုနဲ့ပတ်သက်ပြီးတော့ဥဆောင်ကဏ္ဍကနေပါဝင်နေသူတူလည်းဖြစ်ပါတယ်။ဦးရောဘတ်ဆန်အောင်နဲ့မြန်မာပြည်လူအခွင့်ရေးဆိုင်ရာအမေအဖြစ်များကလေးများကာကွယ်စောင့်ရှောက်ရေးကိစ္စတွေကို We are the world မြန်မာလူစုထားတဲ့တချင်းလေးနဲ့တွဲပြီးတော့ထုတ်လွှင့်ပေးလိုက်ပါရရှင်။နာတော်တာဆင်ကြီးကြပါ။ When that go trigger me, don't you
ကိစ္စနဲ့ပတ်သက်ပြီးတော့ရှင်းနေတူအနေနဲ့ဝိုင်းဝန်းပြီးတော့လှုပ်ဆောင်ပေးမယ်ဆိုတာကိုကျမတို့အနေနဲ့သိရပါတယ်ကျမတို့နှင်းမြခိုင်ဖြစ်ပါတယ်ဆစ်ဒနီရေဒီယိုမှာကွန်ဗီနာလုပ်ပါတယ်အဲ့တော့အခုလို့ပထမဦးဆုံးအနေနဲ့ပြောချင်တာကတော့ဥရောပဆောင်အနေနဲ့ကျမတို့အခုလို့မေးမြန်းခွင့်ပြုတဲ့အတွက်ကြောင့်အများကြီးကျေးဇူးတင်ပါတယ်ရှင် ဒီစားလေးကိုစိတ်ပါဝင်စားစွာနဲ့နည်းနည်းနဲ့တွေ့နေအခုလိုအခုချင်းချင်းတင်ပါတယ်ဟုတ်ကဲ့အခုကျမတို့အမြဲချားနေရပါတယ်ဥရောပဆောင်ဟောင်းဆိုလို့ရှိရင်မှန်ကန်တဲ့ဘက်ကနေအမြဲရပ်တည်ပြီးတော့လူအခွင့်ရေးကိစ္စတွေမှာအားကျမှန်တဲ့လှုပ်ဆောင်နေတယ်ဆိုတော့ကိုသိရတဲ့အတွက်ကြောင့်ကျမတို့အနေပြီးတော့ကျေးဇူးတင်ပါတယ်ဆိုတဲ့စကားကိုအားလုံးရဲ့ပြပမှာစစ်နီမှာရှိရဲ့ဘမအများရဲ့
ပမာတီမာလူအခွင့်အရေးနဲ့ပတ်သက်ပြီးတော့ကျမတို့နိုင်ငံသားမှရှိတဲ့မီဒီယာတွေကနေပြီးတော့တိုင်းနိုင်ငံမြတ်တဒတအားနဲ့အကူအညီပေးခြင်းနဲ့သဘောလဲရှိသလိုဒီနိုင်ငံသားမှရောက်နေတဲ့ပမာတွေကိုလည်းကျမတို့ကအင်ဖော်မေးရှင်းပေးခြင်းနဲ့သဘောဖြစ်ပါတယ် အဲ့တော့ပထမဆုံးဥရောပစာအောင်ကိုမေးခြင်းနဲ့မေးခွန်းကတော့အခုအလွန်ကိုဟော့ဖြစ်နေတဲ့သတင်းပါပဲအင်းဝအချုပ်ဆိုင်မှာအရွယ်မရောက်သေးခင်ကလေးငယ်၃ဦးကိုမတင်ခိုင်းရဲမဆန်းကေခိုင်းရဲမတ်ဇင်ရဲအဲ့ဒီအမှုဖြစ်တဲ့အချိန်လုံးကတော့၁၂စက္ကန့်နဲ့ဝင်းချင်ရှိမှာပေါ့လေပြီးခဲ့တဲ့၅နှစ်လောက်တုန်းက အဲ့ဒီမှာလက်တီချိုးပြတဲ့ဆိုတဲ့ဟာတွေမိဘူတွေနဲ့ကပ်ပြတဲ့တော်တော်ကြီးကိုဟို child abuse ပါပဲခလေးတွေကိုတော်တော်နှိပ်စက်တာကိုကျမတို့မြင်တွေ့ရပါတယ်အဲ့ဒီမှာလူအခွင့်အရေးကော်မရှင်ကနေပြီးတော့လုတ်ချက်လုတ်ခဲ့တဲ့ဆုံးဖြတ်ချက်တွေဟာလဲမတရားဘူးဆိုတာကိုလဲကျမတို့ကတွေ့ရပါတယ်အဲ့ဒါနဲ့ပတ်သက်ပြီးတော့ပထမဆုံးမေးခွန်းကကနုတ်ဦးကလေးကဒီလူအခွင့်အရေးကော်မရှင်ဟာ တရားစွဲတဲ့အချိန်တော့အဲ့ဒီအချိန်တော့ဘယ်လိုဆုံးဖြတ်ချက်မျိုးကိုချသိမှာတလဲဥပဒေရှုထောင့်ကနေပြီးတော့ပြောပြပေးလို့ရပါမလားဟုတ်ကဲ့ဒီကဒီကိစ္စနဲ့ပတ်သက်ပြီးတော့ဒီမြန်မာနောက်သတင်းဌာနကသတင်းတောက်ချုပ်ကိုသွေးဝင်းကဒါကိုစပြီးတော့စောက်ကားမျိုးနဲ့ရဲစခန်းမှာသွားပြီးတော့သတင်းပို့တိုင်ကြတယ်တိုးတော့ရဲစခန်းကတုံးကြီးအရင်ဆောင်ရဲမှုမရှိတဲ့အတွက် မြန်မာနိုင်ငံမြို့သားလူ့ခွင့်ရေးကော်မရှင်ကိုအားကိုပြီးတော့ဆက်ပြီးတော့သွားတင်ကြတယ်အဲ့ဒီလိုတင်ကြတဲ့အခါမှာဘာဖြစ်လဲဆိုတော့မြန်မာနိုင်ငံမြို့သားလူ့ခွင့်ရေးကော်မရှင်ကဒီကိစ္စကအကြီးမားတဲ့ရာဇဝတ်မှုကြီးတွေဖြစ်တယ်ကိုပြီးတော့ဟဲ့လားတတ်တန်ရရေတပ်ဖွဲ့ကိုအရေးယူဖို့အကြောင်းကြားမှုမပြုခဲ့ဘူးအဲ့လိုမပြုဝဲနဲ့ဘာလုပ်လဲလို့ဆိုလို့ရှိရင် သူတို့ကအင်ကန်ကြီးပွဲသားတွေလို့ဟိုကနေကောင်းညီနိုင်ညီနေနေရမှာတောင်မှသူတို့ကဥရီနဲ့အညီညီနိုင်တာမဟုတ်ဘဲနဲ့ဒီအခန်းကြီးပဲလို့ရချက်အောင်ရေအမှုသွားရင်ဘယ်လိုဖြစ်နေလဲဘယ်လိုဖြစ်နေလဲခေါင်းကြမ်းမှုတွေဘယ်လိုရှိနေဘယ်လိုပြန်မနေတာဒီချင်း
ဒါဆိုလို့ရှိရင်အခုဒီလူအခွင့်အရေးကော်မရှင်ကလူတွေကိုလည်းနှုတ်ထွက်ပေးဖို့အခုဆန္ဒပြတောင်းဆိုနေရဲဆိုတာကိုလည်းကျမတို့ကကြားသိရပါတယ်အဲ့တော့ဟုတ်ကဲ့ကျမတို့သိချင်တာလေးတစ်ခုကလူအခွင့်အရေးကော်မရှင်မှာအလုပ်လုပ်တော့မယ်ဆိုလို့ရှိရင်ဘယ်လိုအရေးအခြေအနေနဲ့ပြည့်စုံမှာခံသင့်ပါတယ်လဲဘသူကအက်ဒမင်စတာလုပ်ပါတယ်လဲဆိုတာလည်းသိပါရစေလူအခွင့်အရေးကော်မရှင်ကိုဘသူကခတ်တာလဲ
ကျွန်တော်ဒီနေ့လာတော့နိုင်ငံတော်သမ္မတကဖွဲ့စည်းပေးရတာအဲ့တော့သူတို့ကသူတို့ရဲ့ပြည်ရှိချက်တွေအစည်းအကမ်းစာတွေကိုသမ္မတကြီးစီကိုတင်ရမှာအဲ့တော့သူတို့ကိုဒီလိုနေရာမျိုးဒီလိုအဖွဲ့အစည်းမျိုးမှာခံရမဲ့ပုံစံဒီတော့ဒီလူ့ခွင့်ရေးနဲ့ပတ်သက်ပြီးတော့နိုင်ငံတကာအတွေ့အကြုံတွေဟုတ်လားလေ့လာတဲ့အမှုအားထုတ်မှုတို့နောက်ပြီးပုံရိုင်းရတဲ့လူ့ခွင့်ရေးဆိုင်ရာလှုပ်ရှားမှု
ဒီအဲ့တော့ဒီအစိုးရဒီလက်ထဲမှာဒါကိုကြောင်းလဲဖို့လိုအပ်ဆိုတာကိုဒီကလေးပုံရောက်အဲ့ချင်းရဲ့စိုးရီကမိမောက်ထုတ်ပြလိုက်တာလေအဲ့တော့ဒီအမှုဟာပါလဲဆိုလို့ရှိရင် president ဖြစ်သွားတာပေါ့လေဒါမျိုးဟိုကိစ်မျိုးတွေလည်းအရင်တော့လည်းပေါ်နေရှိခဲ့မှာပါကျမတို့လည်း Facebook တွေကနေမြင်ရပါတယ် ဟိုဗမာပြည်မှာဟိုဟောက်ပါဘူးထိုင်းလန်မှာလည်းဗမာအမျိုးသမီးတွေကိုနှိပ်စက်တာရိုက်နှက်တာတွေကျမတို့မကြည့်ရပါဘူးတွေ့ခဲ့ရတွေ့နေရပါတယ်အဲ့တော့အခုပြောင်းလဲချိန်တိုင်ဆိုတော့အတိုင်းပဲဒီဟာတွေဟာလုံးဝပပျောက်တဲ့မှာပြီအဲ့တော့ကလေးတွေကိုဟိုဒီနိုင်ငံတွေဩစတြေးလျလိုနိုင်ငံမျိုးဆိုလို့ရှိရင် ညင်းစဲတာမျိုးတွေအမျိုးသမီးတွေကလေးတွေဘက်ကနေပြီးတော့အလွန်ကိုကာကွယ်ပေးတဲ့နိုင်ငံတွေပါဒါယဉ်ကျေးတဲ့နိုင်ငံတွေအားလုံးဟာအားနည်းတဲ့ဟာလာအမျိုးသမီးတွေကလေးတွေကိုအလွန်ကိုကာကွယ်ပေးပါတယ်အဲ့တော့ကျမတို့အနေနဲ့ကလေးတွေတွေမဟုတ်ပါဘူးကျမတို့သိပါတယ်ဒီဘက်ကနေပြီးတော့လေကျမတို့သတင်းတွေကြားပါတယ်အိမ်ပေါ်အမျိုးသမီးတွေကိုခြေတော်တင်တဲ့ကိစ္စတွေဟာလည်းဒုနဲ့ဒေးပါပဲအ
Jama, Major, now, Megon, the Kuga, Palace, Alusian, the Gay Loda,
အခုထပ်ပြီးတော့ရေးယူမယ်ဆိုလို့ရှိရင်အချိန်တိုးတိုးအတွင်းမှာအရေးယူမှုတွေဖြစ်လာနိုင်သလားနောက်ပြီးတော့ဘယ်လိုဖြစ်တယ်ကိုချမှတ်တာကိုဥပဒေအရဆိုလို့ရှိရင်ဥပဒေနဲ့အညီဆိုလို့ရှိရင်ဘယ်လိုမျိုးဥပဒေအရဆိုရင်ပုံမှန်ဘယ်ဥပဒေပုံမှန်နဲ့ဘယ်လိုအရေးယူမယ်ဟာမျိုးတွေဖြစ်တယ်မှာလဲ အခုဒီရတေကနေဦးတော့ဒီကုန်းမှုအပေါ်မှာ No, I don't know if you know. No, Tonya and the Set Chalkade, Dari Varine, Mona, Purapu, no, me, they were no daddy, so Dara. And you don't count under the Joe and Innocent, you take it, Imuriva. Dari Magadiva, Tonga, Nitake, and then you will put my Santa Chalkadi. Yeah, they were DTA Kania, Nizoni. ဒီလိုပဲညီမလေးကမြို့သားလူကြီးကွန်ရှင်ကပုံကိုယ်တွေလည်းပဲအဲ့ဒီအမှုတွေကိုထိန်းချမှုနဲ့ညီစုံပါတယ်အဲ့လိုမျိုးအမှုတွေကိုပေါ်ထုတ်ပေးတဲ့အဲ့ဒီသတင်းထောက်တွေကိုလည်းကျမတို့ကအလွန်ပဲကျေးဇူးတင်ပါတယ်နောက်ပြီးတော့အဲ့လိုမျိုးအမှုတွေကိုအမှန်ဘက်ကနေပြီးတော့လိုက်ပေးတဲ့ဥရောပစာ အော်ကျမတို့အနေနဲ့မေးချင်တာကဗမာပြည်မှာကလေးတငယ်ညှဉ်းပန်းမှုတို့အမျိုးသမီးတွေကိုစက်ပြီးတော့အဲ့လိုမျိုးပေါ့ဟိုကာကွယ်ပေးဖို့အတွက်ကိုဘယ်လိုအကြံအဉာဏ်ပြုချင်ပါသလဲဒီဘက်မှာလဲဥပဒေတွေရှိသလိုဗမာပြည်ဘက်ကအသက်လျော်ဆုံးပေါ့နော်အဖြစ်တင့်ဆုံးဘယ်လိုလုပ်ပေးနိုင်တယ်လဲဗမာပြည်ဘက်ကစိုက်ကနေပြီးတော့ဥရောပစာအနေနဲ့ဖြည့်ပေးနိုင်မလား ကျွန်တော်တို့နိုင်ငံမှာအဲ့ဒီလိုအိမ်ပေါ်အိမ်အကူတွေပါဝင်တက်ကြီးရူတွေနဲ့ပတ်သက်ပြီးတော့အကာအကွယ်ပြုမယ်စီကြရက်ပြတ်တန်းဦးတွေအခုဒီမပေါ်ပေါက်သေးဘူးမရှိသေးဘူးဟုတ်နော်အဲ့တော့အခုကတော့အလင်းတင်ရကြုံရပုံမှန်အခွေဦးတွေနဲ့ဆွေးကြီးပြီးတော့မှာတရားစွဲဖို့အရေးကြီးနေရတာဖြစ်ပါတယ်ဟုတ်အဲ့တော့ဒီဟာကို ကျွန်တော်တို့ပြည်တွင်းရနေရင်လုံတာမကပြီးပဲဒီပါကဒီအဝေးရောက်မြန်မာနိုင်ငံဓာရီကလည်းပဲဒါကိုတရှိတော့တနည်းအားနေပြီးသနာပေါ်တော့ဘူးကြီးပြုလုပ်ပြမှာလေဆိုတော့ကျွန်တော်ကတော့မိသားရက်ခံပါတယ်ဟုတ်ပါတယ်ကျွန်တော်တို့နိုင်ငံမှာဥပဒေလုံးနေပါတယ်ဟုတ်ပါတယ်ဟုတ်ပါတယ်တကယ်ကိုလိုအပ်နေပါတယ်ဒါတွေကိုကျမတို့အနေနဲ့ဟောရရှိတဲ့နာပါ ရှိတဲ့နာတော့ကြာပါပြီဒါပေမဲ့မန်တနိုင်ရုံတော့ဘူးပေါ့နော်အခုဆိုလို့ရှိရင်တော့ဒီဥပဒေမျိုးစပြီးတော့လောက်ရအောင်မယ်အကောင့်ထဲအများဆုံးခွာမှာပါအများဆုံးကအကောင့်ထဲပွားရမှာပါမှန်မှန်တော့အားလုံးစီဗီလီယန်တွေအားလုံးကိုတော့သူတို့ရဲ့ရပိုင်ခွင့်တွေအတွက်ကိုကာကွယ်ပေးထားမှာတော့အစိုးရရဲ့တာဝန်ပါပဲဒါပေမဲ့အမျိုးသမီးတွေနဲ့ကလေးတွေကိုအထူးသဖြင့်ကာကွယ်ပေးတဲ့မှာရဲနောက်တစ်ခုကျမတို့ဒ
Myanmar ကိုလည်းကျမတို့ကတွေ့ရတယ်အကူတတိဖြစ်နေတော့မဲလာတော့လည်းကျမမသိဘူးနောက်တစ်ခုကဟိုဓာထိုးမှုတွေလူတတ်မှုတွေကိုလွယ်လွယ်ကူကူနဲ့လုပ်နေတာကိုလည်းကျမတို့ဒီကနေပြီးအတန်နေလဲကြားရတယ်ဘလောက်တောင်မှကြောက်လာပြီလဲဆိုလို့ရှိရင်လူတွေကပြန်အောင်မပြန်ရဲတော့တဲ့သဘောမျိုးဖြစ်နေပြီးတစ်ခနဲ့ရှိဓာနဲ့ထိုးဟိုဟိုလူတတ်မှုကလည်းမပေါ်ဓာမျိုးတွေကဖြစ်လာတော့ဓာတွေက tourism တွေကိုလည်းထိခိုက်နိုင်ပါတယ်ဒီတဲ့တွေကပြည်တွင်းမှာအခု global village လို့ခေါ်တယ်လို့ပါပဲဟိုပြည်တွင်းမှာဖြစ်တဲ့ဟာဒီနေ့ဟိုတခုဖြစ်နောက်တနေ့မှာ Facebook ကနေအကုန်ပြန့်ထွက်သွားတာဆိုတော့ဒါတွေကိုလည်းအစိုးရအနေနဲ့အမြန်ဆုံးထိန်းသိမ်းသင့်ပါတယ်လို့လည်းကျွန်မကနေပြီးအကြံပြုလိုပါတယ်အဲ့တော့ဥရောပစာအနေနဲ့ဒီ Sydney မှာရှိတဲ့ဗမာမိတ်ဆွေတွေကိုဗာရီမြန်နှုတ်ခွန်းဆက်ချင်ပါတယ်လေအဲ့ဒါလေးလည်းပြောပြပေးပါကျွန်မရဲ့ Radio ကနောက်တစ်ပတ်ထဲမှာရှိပါတယ်နောက်တစ်ပတ်ပြီးနောက်တစ်ပတ်ထဲမှာပေါ့နော်အဲ့ဒီမှာရှိပါတယ်နောက်တစ်ပတ်ရှိအဝေးရောမြန်မာနိုင်ငံသားများအားလုံးကိုကျွန်တော်ကမင်္ဂလာပါလို့နှုတ်ခွန်းဆက်တာပါတယ်ကျွန်တော်တို့နိုင်ငံမှာအခုအစိုးရတည်နေပေါ်ပေါက်လာပြီးဖြစ်တော့ဒီအစိုးရတည်ကလူ့ခွင့်ရေးတိုးတက်အောင်ဆောင်ရွက်มาဖြစ်ပါတယ်အဲ့တော့အဲ့ဒီဟာကိုလည်းဝန်ကြီးအားပေးကူညီကြပါတော့ကျွန်တော်တို့နိုင်ငံမှာအခုဖြစ်နေတာက
ဟုတ်ပြီဟုတ်ပါပြီအဲ့ဒီ information လေးကိုပေးတဲ့အတွက်ကြောင့်ကျမတို့အများကြီးကျေးဇူးတင်ပါတယ်ဒါကိုလည်းကျမတို့ရိတ်စားမိပါတယ်မလုပ်တဲ့နာကိုတို့လုပ်ပလိုက်တယ်ဆိုတာကိုလည်းကျမတို့တမင်တတ်တတ်လုပ်ထလိုက်တယ်ဆိုတာကိုလည်းကျမတို့ရိတ်စားမိပါတယ်တကယ်လို့သာဆိုဟာစေတနာကောင်းမယ်ဆိုရင်ဒါမျိုးမလုပ်တင်ပါဘူးနိုင်ငံရေးအကျဉ်းသားတွေကိုလွှတ်တာကိုကျမမပြောပါဘူး အဲ့တော့ဒီလိုမျိုးလှုပ်လိုက်တဲ့ဆိုတာယူရဲ့ချက်ရှိရှိနဲ့လှုပ်လိုက်တဲ့ဆိုတာကိုကျမတို့အနေနဲ့ရေးစားမိပါတယ်အဲ့တော့ကျမတို့ကိုအခုလို့အချိန်ပေးပြီးတော့ပြောကြားပေးတဲ့အတွက်ကြောင့်ဥရောပဆောင်းကိုအများကြီးကျေးဇူးတင်ရှိပါတယ်ကျမတို့နောက်ပိုင်းမှာလည်းဆက်သွယ်ပါရစေလို့ဆိုပြီးတော့အခုတည်းကကြိုပြီးတော့ဒီပါတော့ဆက်သွယ်ပါရစေဒီလိုလူတို့အကျိုးရှိရတဲ့အတွက်ဆိုရင်ကျမမင်းမင်းမင်း
ဟိုဘာလဲဟိုလူအခွင့်ရေးကာကွယ်ရေးနဲ့ပတ်သက်ပြီးတော့စုယူရဲဆိုတာဟာနဲ့ပတ်သက်ပြီးတော့လဲကျမတို့ဟုတ်ကဲ့ဟုတ်ကဲ့လုံးကော့ကရက်ချူလေးရှင်းမှာလို့ကျမတို့အနေနဲ့ကျမတို့ကိုယ်ယူပါရဲကိုယ်ယူပါရဲတိုင်းပြည်ရဲ့ခုံခုံမြင့်တင်ပေးတဲ့အတွက်ကြောင့်လည်းဥရောပဆောင်းအောင်ကိုကျမတို့ကအလွန်ကိုလေးစားကိုယ်ယူပါရဲလို့ခုလိုအချိန်ပေးပြီးတော့ဖြေကြားပေးတဲ့အတွက်ကြောင့်ကျေ
ကျောင်းကမြောက်ကအချုပ်ဆိုင်တစ်ခုမှာအဲ့အကူမင်းကလေးငယ်တစ်ယောက်ကိုညံပန်းနေဆက်ပြီးခြေကျုံလို့ခိုင်းစေခံခဲ့ရတဲ့ဖြစ်ရပြီးခဲ့တဲ့လအတွင်းပပောက်ခဲ့ပြီးမြန်မာနိုင်ငံအတွင်းကလေးငယ်ရဲ့အခွင့်အရေးကိုအများကအာရုံဆိုင်လာကြသလိုကလေးအလို့သမားအခွင့်အရေးနဲ့တရားမျှတမှုရရှိရတဲ့မြန်မာအစိုးရပေါ်ဖိအားပေးမှုတွေကလည်းတိုးလာနေပါတယ်။ညံပန်းနေဆက်ခံရတဲ့ကလေးတငယ်တွေထဲမှာမှတ
ตุ้มาโก้มวยซาเกเร่มวยซามีบารุเย่เงี้ยเป็นในเสมอเรื่องอากุศลตุ้มาเย่กางงานเชิดเอาทีขณะกูจะคุ้นลงปอมาอามาอยู่เรื่องเนี่ยพี่เนี่ยนี่บาร์เร่เจ้าก็มีโอกาสมวยซามีบารุซิโก้เพียบเพียบดูตัวยาวปูสังเล่เชนงาตุ้มาเย่เต๋อฮะกูเนี่ยเวชีบาดีเร่ตุ้มาเต๋อเซนี่ยาวลาเร่เชมารอมวยซามีบารุเย่จงเดียวตุ้มเพื่อพี่ลากเกบาร์เร่ตุ้มาโก้เซบินเชนจูรีมีบูจังตงพี่ซีรุเน่เนื้อเส้นลุลู ตัวมากูมวยซาเกเรงานเนี่ยด้วยมาวยซามีบารุกะตัวมากูเซบินเชนจูรีมีบูจังตงพี่ซีรุเน่เนื้อเส้นลุลูใจเนี่ยเนื้อเสดากูแข็งเกียบาร์เร่กูขายเงินกูมีเอเชียจันตองดูกงมาชีเรอโดยเอ็มมาคุลงนี่เร่มาตัดแต่งอีฮะตัวมาใจเนี่ยเนื้อเสกแข็งเร่จังกูกูรูปยังเปียงเปียวเปียกเกบาร์เร่แต่งจูเน่เลยใหญ่เจ้าว่าแต่งยังไม่เนี่ยเลิกเข้าเลยทำไมเนี่ยวัยตั้งงาทาร์งาทาร์เราตั้งเนี่ยรูปมาตียังรู้ซามิอ่ะ เอาล่ะคุ้มซ้ำแล้วสุดยอดมั้งดีแล้วก็คุ้มซ้ำเลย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 สุดยอดมั้งดีแล้วก
Saima, a lolo de, a tet such hound in it, second in it, Jue, ain't a good mingling and oo, Nyemen, nay said Kayare Muha, Kle Tungere, bo, Nyemen, nay Samurigo, Mimam, Topia, like that, goodbye.